မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတူထောင်းအစီအစဉ်ပါဒီနေ့မတ်လ9ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေတဲကအချို့ကိုကျွန်မကြောင်မောင်းကကောက်နှုတ်တင်ဆက်ပေးပါမယ်ဦးဆုံးသတင်းကတော့တန်ကန်းညီနောင်ဒေသမှာရှိတဲ့ချင်းမြန်တက်ရင်းနဲ့နယ်မြေရဲစခန်းကို KNU သိမ်းယူတဲ့သတင်းကိုတင်ဆက်ပေးမှာပါညဝရင်းမြို့နယ်တန်ကန်းညီနောင်ဒေသမှာဒီနေ့အထိတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်ကောင်စီရဲ့ချင်းမြန်တက်ရင်းတစ်ခုနဲ့နယ်မြေရဲစခန်းကိုကရင်မျိုးသားအစီအယုံ KNU တပ်မဟာ6နဲ့ပူးပေါင်းတပ်တွေသိမ်းယူထားလိုက်ပြီလို့သိရပါတယ်တန်ကန်းညီနောင်မှာမတ်လ9ရက်ကစပြီး KNU နဲ့ပူးပေါင်းတပ်တွေဟာစစ်ကောင်စီရဲ့အချင်းမြတ်တပ်ရင်းခမရ355ကိုစတင်တိုက်ခတ်ခဲ့တာပါလက်ရှိမှာခမရ355ကိုရောနယ်မြေရဲစခန်းကိုပါသိမ်းယူထားနိုင်ပြီလို့စစ်ရေးသတင်းရင်းမြစ်ပြောပါတယ်ခမရ355ကိုမနေ့ညပိုင်းကသိမ်းယူနိုင်ခဲ့ပြီးနယ်မြေရဲစခန်းကိုတော့ဒီနေ့မှသိမ်းယူနိုင်တယ်လို့သိရပါတယ်တန်ကန်းညီနောင်တပ်ပွဲအတွင်းစစ်ကောင်စီတပ်စီကနေလက်နက်ကြီးလက်နက်ငယ်အလက်100ကျော်သိမ်းဆည်းရမိတယ်လို့အဲ့ဒီစစ်ရေးတရင်မြေပြောပါရယ် KNU နဲ့ပူးပေါင်းတပ်တွေသိမ်းယူလိုက်တဲ့ခမရ355နဲ့နယ်မြေရဲစခန်းဟာထားမြန်မာနယ်စပ်ကုံတော်ကြီးအာရှလမ်းမကြီးဘေးမှာရှိပါရယ်တန်ကန်းညီနောင်နယ်မြေရဲစခန်းကိုသိမ်းယူရရှိတဲ့ဓာတ်ပုံမှတ်တမ်းတွေကိုလည်းတပ်မဟာ6ပူးပေါင်းတပ်ဖွဲ့ဝင်တွေကသူတို့ရဲ့လူမှုကွန်ရက်စာမျက်နှာတွေမှာဖော်ပြလာကြတာလည်းတွေ့ရပါရယ်တန်ကန်းညီနောင်မှာစစ်ကောင်စီရဲ့ချင်းမြတ်တပ်ရင်းတွေဖြစ်တဲ့ခမရ355 356နဲ့359တပ်တွေရှိပါရယ်အဲ့ဒီတန်ကန်းညီနောင်ဒေသတိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တရားဝင်မထုတ်ပြန်ပေမဲ့စစ်ကောင်စီဝါဒဖြန့် Telegram Channel တွေမှာတော့ခမရ355ကနေစုခွာပေးလိုက်ရတယ်လို့ဖော်ပြနေကြတာတွေ့ရပါတယ်။တန်ကန်းညီနောင်ဟာမြဝတီမြို့နဲ့ဆယ်မိုင်ကျကွာမှာရှိတာပါ။တန်ကန်းညီနောင်ကိုသိမ်းယူလိုက်ရင်မြဝတီမြို့ကိုစစ်ရေးအရာချင်းချောင်းနိုင်သွားပြီလို့ CDN ပုံမူတင်လင်းအောင်ကအမှတ်ချက်ပြုထားပါတယ်ရှင်။ကချင်ပြည်နယ်ကသတင်းကိုဆက်ပြောပါမယ်။မြကြီးနားလေးစိတ်ကိုစစ်ကောင်စီရုတ်တရက်ပိတ်လိုက်တဲ့သတင်းပါကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့ထိုးစစ်ကိုရင်ဆိုင်ရပြီး3ရက်အကြာမှာကချင်ပြည်နယ်မြို့တော်မြကျိနားမှာရှိတဲ့လေစိတ်ကိုစစ်ကောင်စီကဒီနေ့မှရုတ်တရက်ပိတ်လိုက်ပါတယ်။မြကျိနားလေစိတ်ယာယီပိတ်လိုက်တာကိုကြားသိရပြီးလက်မှတ်ရောင်းချတာကိုရန်နာထားရတယ်လို့ရန်ကုန်မြို့ခြေဆိုင်ပြည်ရင်းခရီးသွားဝန်ဆောင်မှုအယောင်ဌာနတစ်ခုစီကနေစုံစမ်းသိရပါတယ်။မြကျိနားခရီးစဉ်အလုံးကန်ဆယ်ပါလို့အဲ့ဒီအယောင်ဌာနကပြောပါတယ်။မနေ့ကပမော်လေစိတ်ပိတ်လိုက်ပြီးနောက်မြကျိနားလေစိတ်ကိုလည်းစစ်ကောင်စီကကြိုတင်ကြေညာတာမရှိဘဲပိတ်လိုက်တာဖြစ်ပါတယ်။ဗမော်လေးစိတ်ကိုတော့လေးရည်ပြေလန်လက်နက်ကြီးကြောက်လို့ပိတ်လိုက်ရတာလို့သိရတာပါ။ဗမော်လေးစိတ်နဲ့မြကျိနားလေးစိတ်တို့ပြောင်းဖွဲ့မဲ့ရက်ကိုတော့မသိရသေးပါဘူး။ကချင်မား KIA ကထိုးစစ်စတင်တဲ့မတ်လ9ရက်နေ့မှာလိုင်စာဌာနချုပ်အလီကစစ်ကောင်စီတပ်ရဲ့စိုးမိုးကုန်းတွေဗမော်မြကျိနားလမ်းတစ်လျှောက်ကစစ်ကောင်စီတပ်စခန်းတွေနဲ့မြကျိနားလေးတပ်စခန်းပါတပြိုင်နက်တည်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ရှင်။နောက်ဆုံးပြပြမဲ့တဲ့ရင်ကတော့လုံလောက်တဲ့စေကူတာခွေမရလို့ဒိုက်ဦးထောင်မှာတလအတွင်းနိုင်ချင်းနှစ်ဦးသိဆုံးသွားရတဲ့တဲ့ရင်ပါဘကိုးတိုင်းဒိုက်ဦးထောင်မှာအသက်60ကျော်ရွယ်နိုင်ချင်းမျိုးသားတဦးလုံလောက်တဲ့စေကူတာခွေမရလို့မတ်လ6ရက်မနက်ပိုင်းမှာသိဆုံးသွားရပါတယ်အချင်းထောင်တွင်သိဆုံးခဲ့ရတဲ့နိုင်ချင်းဦးခင်ဆိုးဟာအသက်64နှစ်အရွယ်ရှိပြီးဖြစ်ပြီးဘကိုးတိုင်းဝေါ်မြို့ကတော့ရွာစားတိဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကအသိပေးပါတယ်ဦးခင်ဆိုးကိုပြီးခဲ့တဲ့နှစ်ဩဂတ်လ10ရက်နေ့မှာဖမ်းဆီးခဲ့ပြီးစစ်ကောင်စီကကြမ်းဖက်ပုံမှ52ကကြီး50ညတုံးနဲ့ဆွဲချက်တင်ပြီးနောက်ထောင်ဒဏ်14နှစ်အချထားတာဖြစ်ပါတယ်။ကြမ်းမာရေးမကောင်းဖြစ်နေတာ2လလောက်တော့ရှိပြီးအပြင်စေကူသားခွင်နဲ့ခဏခဏတောင်းခံပေမဲ့အထောင်အာဏာပိုင်တွေဘက်ကမသိချင်အောင်ပဲစောင့်နေခဲ့တယ်လို့ PPNM ကဖော်ပြပါတယ်။ဦးခင်ဆိုးဟာအစာအိမ်နဲ့ဦးလန်းကျောင်းဆိုင်ရာဝေဒနာခံစားရပြီးဆုံးပါသွားတာလို့သိရတာပါ။ပြီးခဲ့တဲ့ February 9ရက်ကတိုက်ဦးထောင်မှာထောင်ဒဏ်8နှစ်ကြာခံနေရတဲ့အသက်68နှစ်အရွယ်နိုင်ကျင်ဦးအေးဝင်းလည်းလုံလောက်တဲ့စေကူတာခွင့်မရလို့သိဆုံးခဲ့ရတယ်လို့ PPNN ပြောပါတယ်။ဒါဟာဒိုက်ဦးထောင်မှာတလအတွင်းမှာတည်းတက်ကြီးပိုင်းနိုင်ကျင်မျိုးသား2ဦးဆုံးပါထားတာဖြစ်ပါတယ်။အခုနှစ်အတွင်းမှာအိုးဘိုထောင်၊မကွေးထောင်၊ကြိုက်မယောထောင်၊ဒိုက်ဦးထောင်တွေမှာလုံလောက်တဲ့စေကူတာခွင့်မရလို့နိုင်ငံရေးကျင်းသူအကျဉ်းသား9ဦးအထိဆုံးပါထားတယ်လို့ PPNN ရဲ့စာရင်းအရသိရပါတယ်ရှင်။People's Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြီးသလဲ။ကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထီကာလကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်။ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြောတာဖြစ်လို့ဒီကာလအတွင်းအာဟာရဖွံ့ဖြိုးအောင်ကျွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်